မကွေးတိုင်းရေစကြိုမြို့နယ်နဲ့စကိုင်းတိုင်းမြောင်မြို့နယ်တွေကကျေးရွာ24ရွာမှာပြည်သူ့ခြေပြုပညာရေးကျောင်း24ကျောင်းဖွင့်လှစ်ထားနိုင်ပြီလို့ပြည်ပန်း Education Center PEC ရဲ့တည်ထောင်သူတဦးကပြောပါတယ်စစ်ကောင်စီဖွင့်လှစ်တဲ့စာသင်ကျောင်းတွေကိုသွားမတက်တဲ့ကျောင်းသားကျောင်းသူတွေအတွက်ကြားကာလပညာရေးအနေနဲ့အခုလိုကိုတူကိုရစာသင်ကျောင်းတွေဖွင့်လှစ်နေတာဖြစ်ပြီးတော့မူလတန်းကျောင်း5ကျောင်းအလယ်တန်းကျောင်း73ကျောင်းနဲ့အထက်တန်းကျောင်း6ကျောင်းတို့ကိုဖွင့်လှစ်ပြီးပြီလို့ပြည်ပန်း Education Center ရဲ့တည်ထောင်သူတဦးဖြစ်တဲ့ကိုရှားလူကပြောပါတယ်တစ်ကျွန်မဖြစ်ဖို့အတွက်တော်လန်နေတဲ့အချိန်မှာဒီနေသူနေသားတွေကနေတစ်နေလုံးအားလုံးကတော်လန်နေတာဆိုတော့အဲ့ဒီတော်လန်ရေးသမားတွေရဲ့အနာဂတ်ဖြစ်တဲ့သားသမီးတွေရဲ့အလင်းကိုဖွင့်ပေးရမယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီအကြောင်းတွေကိုရဲရဲတင်းတင်းထူထောင်ရမယ်ဘသူလာလို့ရှိရင်သူတို့လာလို့အဲဥပမာမိုင်းခင်းထားရဆိုလို့ရှိရင်သူတို့လာလို့ရှိရင်မိုင်းဆွဲမယ်အကယ်၍အဲ့လိုမျိုးသူတို့လာလို့တိုက်လို့မနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ပြေးမယ်သူလာတိုင်းလည်းလာစီဖြစ်စီမလာစီဖြစ်စီလည်းကျွန်တော်တို့ကလာတိုင်းပြေးနေရတာဟုတ်ကြ။အဲ့လိုမျိုးဆိုတော့ကျွန်တော်တို့ကလာရင်ပြေးမယ်မလာရင်သင်မယ်ဆိုပြီးတော့အဲ့ဒီလိုမျိုးပညာရေးနဲ့ဒီကျွန်တော်ပြည်သူ့အခြေပြုပညာရေးဆိုပြီးတော့ IPE Education Center ဆိုအဖြစ်ကျွန်တော် Foundation တစ်ခုလုပ်ဖြစ်လိုက်တာပါဗျာ။အစိုးရစာသင်ကျောင်းတွေကိုဒေသခံကာကွယ်ရေးတပ်ဖွဲ့ PDF တွေကလုံခြုံရေးယူပေးနေပြီးတော့အာဏာပြန်ဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်ထားတဲ့ဆရာဆရာမတွေနဲ့စေတနာဝန်ထမ်းတွေကသင်ကြားပေးနေတာဖြစ်ပါတယ်။လက်ရှိမှာတမိုင်းဘာသာရက်ကလွှဲရင်ကျန်ဘာသာရက်တွေကိုပုံမှန်သင်ယူအတိုင်းသင်ကြားပေးနေပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ကလမ်းညွှန်ထားတဲ့သင်ယူတွေလည်းထည့်သွင်းသင်ကြားသွားဖို့ရှိတယ်လို့ကိုရှားလူကဆက်ပြောပါတယ်။ဒီလိုကျောင်းတွေပေါ်ပေါက်လာခြင်းအပြင်လူလူရဲ့တော်လှန်ရေးစိတ်ဓာတ်ပုံမှန်ရင့်တန်စေတယ်လို့သူကခုလိုဆက်ပြောပါတယ်။ကျောင်းပေါင်းရွာပေါင်း24ရွာမှာကျွန်တော်တို့ဒီစီရဖွင့်ထားတယ်။ကျန်တဲ့အဖွဲ့တွေကလည်းဖွင့်ထားတာရှိတယ်။အဲဒီလိုမျိုးအပြိုင်ဆိုင်ဖွင့်နိုင်ခြင်းအတွက်ကြောင့်မလို့ဒီသူလူထုရဲ့စိတ်ထဲမှာကိုယ်နိုင်ဟာအောင်မြင်ပြီးတော့လွတ်မြောက်နေပြီလို့ဆိုတဲ့ခံစားမှုမျိုးအဲဒီခံစားမှုမျိုးအပြင်အဲဒီသူတို့စစ်ခွေးတွေစစ်တပ်ကနေပြီးတော့လာပြီးဆိုလို့ရှိရင်အချိန်မရွေးမတို့ကအသက်နဲ့ခုခံကာကွယ်မယ်ဆိုတဲ့တော်လန်ရေးစိတ်ဓာတ်တွေဒီထဲမှာရင့်တန်လာတာမျိုးတွေကတော့ကျွန်တော်ရစီနဲ့ဒိတ်ကတွေ့ရပါတယ်ခင်ဗျစစ်ကောင်စီက3လတာတင်ကြပြီးတက္ကသိုလ်ဝန်ထမ်းစာမေးပွဲကိုဒီကနေ့မတ်လ31ရက်နေ့မှာစတင်ကျင်းပနေပါတယ်။ကျောင်းသားကျောင်းသူ3သိန်းကျော်ဝင်ရောက်ဖြည့်ဆို့ကြတယ်လို့စစ်ကောင်စီရဲ့ပညာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ကိုဗစ်ရောဂါကြောင့်ကျောင်းတွေမပိတ်ခင်2020ခုနှစ်ကတက္ကသိုလ်ဝန်ထမ်းစာမေးပွဲကိုကျောင်းသားကျောင်းသူ9သိန်းကျော်ဝင်ရောက်ဖြည့်ဆို့ခဲ့ကြပါတယ်။အချိန်ကပညာရေးဝန်ထမ်းများအထွေထွေတပိတ်ကော်မတီ BGSC ကတော့ကျောင်းသား20ရာခိုင်နှုန်းခန့်သာဝင်ရောက်ဖြည့်ဆို့ကြတယ်လို့ပြောပါတယ်ခင်ဗျာ။